အားလုံးပဲမင်္ဂလာပါဗျာဒီနေ့မှာတော့ကျွန်တော်တို့က Kali Linux မှာ Joplin Note application ကို install လုပ်ပြီးတော့ setup လုပ်ပြီးအသုံးပြုတဲ့နည်းလမ်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့ပထမအဦးဆုံးအနေနဲ့ကျွန်တော်တို့ဒီမှာပေါ့နော်ဒီ Google မှာဖြစ်ဖြစ် Joplin ရှာလိုက်တာမှမဟုတ်ရင်ကျွန်တော်တို့ဒီမှာ Joplin app.org ဆိုတဲ့နေရာလေးကိုတွားလိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီစာမျက်နှာလေးကိုရောက်မယ်ဒီမှာ download app ဆိုတာလေးရှိရပေါ့နော်ဒါလေးကိုနှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့ဒီသက်ဆိုင်ရာ operating system အလိုက်ပေါ့နော်ဒီ download ဆွဲလို့ရတဲ့နေရာတွေတွေ့မယ်အဲ့တော့သူ့ရဲ့အားသာချက်က Windows မှာလည်းသုံးလို့ရတယ် Mac OS မှာလည်းရတယ် Linux system မှာလည်းရတယ် Android iOS အားလုံးမှာရပါတယ်ဒါကြောင့်မလို့เนาะဒီမှာဆိုရင်ကျွန်တော်တို့ Android version ဆိုရင် Play Store မရတဲ့ဖုန်းတွေအတွက်ဒီမှာเนาะ direct download link မှာပေးထားသေးတယ်ပေါ့နော်အဲ့ကနေလည်း download ဆွဲလို့ရတယ်ဆိုတော့ကျွန်တော်တို့တော်တော်လေးအဆင်ပြေတယ်ပေါ့နော်အဲ့တော့နောက်တစ်ချက်ကဒီမှာပေါ့နော်ဒီ Linux မှာဆိုရင်ဒီလိုနီးလန်းလေးနဲ့အလွယ်ဆုံး install လုပ်လို့ရတယ်လို့ပြောထားသေးတယ်ပေါ့နော်ဆိုတော့ဒါကတော့ app image ပေါ့နော်ကြည့်အောင် okay နော်ဒါကတော့ app image ကိုတိုက်ရိုက်ဆွဲပြီးတော့အသုံးပြုတာပေါ့နော်နောက်တစ်ချက်ကကျတော့သူကဘာလဲဆိုတော့ဒီမှာcommand line ကနေပြီးတော့ install လုပ်လို့ရတယ်ပေါ့နော်ဟုတ်ပြီနော်အဲ့တော့ဒီ script လေးနဲ့လည်းပဲကျွန်တော်တို့ကဒါ run ပြီးတော့သုံးလို့ရတယ်လို့ပြောထားတယ်ပေါ့နော်အဲ့တော့သူ့ကို download ဆွဲမယ်ဆိုရင်တော့ဒီမှာကျွန်တော်တို့ file size က188 MB ရှိမယ်ပေါ့ဆိုတော့ file size ကအရင်မကြီးတဲ့အတွက်တိတ်ပြီးတော့မကြပါဘူးနော်အဲ့တော့ဒီကောင်က download ဒီလိုဆွဲလိုက်မယ်ဆိုရင်သူက app image အနေနဲ့ဖြစ်နေမှာပေါ့နော် app image ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီတိုင်း terminal ကနေပြီးတော့ run လို့ရတယ်နော် terminal ကနေတိုက်ရိုက် run လို့ရတယ်အဲ့တော့ကျွန်တော်တို့ဒီမှာကြည့်အောင်တစ်ချက်နော်ဒီ terminal ဖွင့်လိုက်မယ် download ဆိုတော့ cd download folder တွေကိုကျွန်တော်သွားလိုက်မယ် list ပေါ်ကြည့်မယ်ဆိုရင်ဒီမှာကျွန်တော်တို့က Joplin app image ကိုတွေ့ရမှာဖြစ်ပါတယ်เนาะအဲ့တော့ ch mode နဲ့ကျွန်တော်တို့ကဒီ Joplin app ကိုเนาะ permission ပေးလိုက်မှာဒါဆိုရင်ကျွန်တော်တို့က .select ဆိုပြီးတော့မှဒီ sorry เนาะ Joplin app image file ကို run လို့ရမှာဖြစ်ပါတယ်ဟုတ်ပြီเนาะအဲ့တော့ဒါကတော့ကျွန်တော်တို့ဒါဒီ application app image ကိုယူပြီးတော့เนาะသုံးတဲ့နည်းလမ်းဖြစ်ပါတယ်အဲ့တော့ဒီတိုင်းကျွန်တော်တို့သွားသုံးလို့ရတယ်ဒါမှမဟုတ်ဘူးဆိုရင်ဘယ်လိုလုပ်လို့ရသေးလဲဆိုတော့เนาะခုနကတော့ကျွန်တော်တို့ဒီ Joplin site မှာပေါ့เนาะပထမအဦးဆုံးကျွန်တော်တို့ဒီမှာတွေ့ခဲ့ရတဲ့စာလေးပေါ့เนาะအဲ့တော့ဒါလေးကိုကျွန်တော်တို့က copy ကူးပြီးတော့မှသုံးမယ်ဆိုရင်လည်းရပါတယ်เนาะကြည့်အောင်ဟုတ်ပြီเนาะအဲ့တော့ဒါဆိုရင်တော့သူကဟို Linux installer updater အနေနဲ့เนาะအလုပ်လုပ်မှာဖြစ်ပါတယ်အဲ့တော့သူကတော့ application ကို install လုပ်ပြီးသုံးတဲ့ပုံစံဖြစ်တဲ့အတွက်ပေါ့เนาะဒီလိုနီးလန်းနဲ့သုံးတာကတော့ကျွန်တော်တို့အတွက်ပို့ပြီးတော့အဆင်ပြေပါတယ်ကျန်တဲ့ operating system တွေမှာလည်းတင်ထားလို့ရတယ်အဲ့တော့ကျွန်တော်က Joplin ကိုဘာကြောင့်သုံးဖို့เนาะဒီ note app အနေနဲ့ပေါ့เนาะ cherry tree အစား Joplin ကိုဘာကြောင့်သုံးဖို့အကြံပြုလဲဆိုတော့ Joplin က sync လုပ်လို့ရတယ် sync လုပ်လို့ရပြီဆိုရင် device တိုင်းမှာเนาะကျွန်တော်တို့ကဒီသူ့ကို note တွေကိုပေါ့เนาะကြည့်လို့ရတယ်ဥပမာဆိုကြပါစို့ကျွန်တော်တို့က Kali မှာသုံးနေပေါ့เนาะဒီ computer Kali မှာသုံးနေတခါလေကြာရင်ကျွန်တော်တို့ Kali မှာသုံးထားတဲ့ note ကို Windows သုံးနေတဲ့အချိန်မှာကြည့်ကျင်နေဆိုရင်လည်းရတယ်လို့ Android ကျွန်တော်တို့သုံးဖို့ iOS เนาะဒီ application တွေမှာကြည့်ကျင်နေဆိုရင်လည်းရတယ်ပေါ့เนาะနောက်တစ်ခုကျွန်တော်တို့ကဒီ Linux Windows ရဲ့ Linux ရဲ့ Mac ရဲ့ iOS เนาะဒီ iPad OS နောက်ပြီးတော့ကျွန်တော်တို့ဒီ Android system ပေါ့เนาะစသည်ဖြင့်အားလုံးမှာရတဲ့ပုံစံဖြစ်တဲ့အတွက်ရယ်နောက်တစ်ခုက free syncs เนาะဒီ synchronize လုပ်လို့ရတာဒါတွေကJoplin ကိုသုံးတဲ့အားသာချက်တွေဖြစ်တယ်ပေါ့နော်ဆိုတော့တကယ်လို့များကျွန်တော်တို့ကအကြောင်းကြောင့်ထားပါတော့ Kali တင်ထားတဲ့ computer ကြီးပြတ်သွားတယ်ဆိုရင်တော့မှဒီ cloud backup
syncs လုပ်လို့ရတာဖြစ်တဲ့အတွက်เนาะကျွန်တော်တို့ရဲ့ note တွေကပြည့်စရာအကြောင်းမရှိတော့ဘူးဒါကြောင့်မလို့ကျွန်တော်တို့က Joplin ကို install လုပ်ပြီးသုံးတဲ့နည်းလမ်းရှိသလိုဟိုမှာ portable သုံးတဲ့နည်းလမ်းလည်းရှိတယ်ပေါ့နော်အဲ့တော့ app image အနေနဲ့ကျွန်တော်တို့ကဒီ portable သုံးလဲရတယ်အခုလိုမျိုးကျွန်တော်တို့ install လုပ်ပြီးသုံးလဲရတယ်ပေါ့နော်အဲ့တော့ install လုပ်ပြီးသုံးလိုက်ရင်တော့ပို့ပြီးတော့သုံးရတာအဆင်ပြေမှာပေါ့နော်ဒါကြောင့်ကျွန်တော်တို့လောလောဆယ်မှာတော့ install လုပ်နေတယ်အဲ့တော့ install လုပ်နေတဲ့ program မှာတော့ joplin.org ကိုเนาะဒီမှာကျွန်တော်က connect လုပ်လို့မရဘူးလို့ပြတယ်ပေါ့နော်အဲ့တော့ Joplin app ကို connect လုပ်လို့မရဘူးဆိုတော့ကျွန်တော်က VPN လိုနိုင်ပါတယ်เนาะဒါကြောင့်မလို့ကျွန်တော် VPN လေးနဲ့ပြီးတော့မှပြန်သုံးမယ်ဒါဆိုရင်ကျွန်တော်ဒီမှာ connecting state မှာအလုံးမလုံးဘူးဖြစ်နေတာပေါ့နော်443ပြနေဆိုတော့အဲ့တော့ကျွန်တော်ဒီ screen နဲ့ပဲပြန် run မယ် run ရင်မှာကျွန်တော် VPN အရင်ဆုံးဖွင့်ဖို့လိုတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်အရင်ဆုံး VPN လေးဖွင့်လိုက်အောင်မယ်အဲ့တော့လောလောဆယ်တော့ကျွန်တော်ကဒီမှာ VPN လေးသုံးလိုက်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာJoplin ကို install လုပ်တဲ့ progress စမှာဖြစ်ပါတယ်အဲ့တော့ခုနကတော့ကျွန်တော်တို့ကဟို404တွေပြနေပါတော့အခုကတော့ connected ဖြစ်သွားပြီเนาะဆိုတော့ install လုပ်တဲ့အဆင့်စလို့ရပြီပေါ့နော်အဲ့တော့ဒီနေရာမှာတော့ကျွန်တော်က Proton VPN ကိုသုံးလိုက်တာပါเนาะဒီမှာ Proton VPN သုံးထားတဲ့အကြောင်းလေးပေါ့နော် okayကျွန်တော်ချိန်မှာတော့ line လေးနည်းနည်းလေးကောင်းနေတော့ကောင်းနေတဲ့အချိန်နဲ့တွေ့လို့ပေါ့နော်နည်းနည်းမြန်โอเคเนาะဒါဆိုရင်ကျွန်တော်တို့ကapplication install လုပ်တဲ့အဆင့်အားလုံးပြီးသွားပြီပေါ့ Joplin ဟုတ်ပြီเนาะပြီးသွားပြီဆိုတော့ကျွန်တော်တို့တစ်ချက်ကြည့်အောင်ဒီနေရာလေးမှာ JOV ဆိုရင်ဒီမှာကျွန်တော်တို့က Joplin ဆိုတာလေးတွေ့ရပြီပေါ့နော်အဲ့တော့ပထမတုန်းကကျွန်တော်တို့နော်ပထမတော့ download ထဲမှာ download ဆွဲထားတဲ့ဟာတွေရှိတယ်ပေါ့နော်ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့ကတေချာအောင်လို့ဖြတ်လိုက်တာပေါ့နော်ဒါဆိုရင် Joplin ဆိုပြီးတော့နော်ဒီ Joplin application ရှိမယ်ပေါ့ဟုတ်ပြီနော်အဲ့တော့ Joplin ကိုဒီ application menu ကနေဖွင့်လိုက်မယ်ဆိုရင်ဒါ welcome ပေါ့နော်ဒီသူ့ application ပုံစံလေးရပြီဟုတ်ပြီနော်အဲ့တော့ Android တို့ Mac OS တို့နောက်တခြား operating system တွေမှာ install လုပ်တာတော့လွယ်နော်ဆိုတော့ကျွန်တော်တို့ကဒီမှာဒါလေးရပြီဆိုရင်ဒီ note တွေအကုန်လုံးကိုဖြတ်ပစ်လိုက်လို့ရပါတယ်နော်ဆိုတော့ဒီကောင်တွေကိုကျွန်တော်တို့ဖြတ်လိုက်မယ်ဟုတ်ပြီနော်ဖြတ်မယ်ဆိုတော့နော်โอเคပေါ့နော်အဲ့တော့ထုံးစံတိုင်းကျွန်တော်တို့အကုန်လုံးဖြတ်လိုက်မှာဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်တို့ကဒီမှာအသစ်စပြီးတော့ဖန်တီးလို့ရတယ်နော်ဆိုတော့ကျွန်တော်ကဒီမှာ title လေးတစ်ခုဖန်တီးလိုက်မယ်ဆိုကြပါစို့ဟိုမှာဟောပေါ့ထားပါတော့ networking အကြောင်းเนาะဖန်တီးလိုက်မယ်ဆိုပါတော့ဒီမှာဆိုရင် on note ထဲမှာကျွန်တော်တို့က networking ဆိုတဲ့အကြောင်းရှိပြီเนาะအဲ့ဒီထဲမှာဒါပေါ့เนาะအဲ့တော့ဒီမှာကျွန်တော်တို့ကအကြောင်းအရာတွေရှိမယ်ပေါ့เนาะနောက်မှာ note taking ပုံစံကိုနောက်မှဆက်ပြီးပြောတော့ဟုတ်ပြီเนาะဆိုတော့ဒါမျိုးလေးတွေရှိမယ်ပေါ့အဲ့တော့ကျွန်တော်တို့ဒါစပြီးသုံးလို့ရပြီဒါပေမဲ့သူ့မှာတစ်ခုနောက်ထပ်အားသာချက်တစ်ခုရှိတာပါလဲဆိုတော့เนาะဒီမှာ synchronize လုပ်လို့ရတယ်เนาะအဲ့တော့အဲ့ဒီအတွက်ဆိုရင် Joplin Cloud ပေါ်မှာဆိုရင်ဒါလာတင်ကြီးပြရမယ်เนาะဒါတွေက free မရဘူးဒါပေမဲ့ဒီမှာ drop out မှာဆိုရင်အလွယ်တကူ free ရတယ်အဲ့တော့ကျွန်တော်တို့က drop out ကို select လုပ်လိုက်เนาะ drop out ကို select လုပ်လိုက်မယ်ဆိုရင်ဒီမှာเนาะဒီပေးထားတဲ့ဟာရှိတာပေါ့เนาะဆိုတော့အဲ့ဒါကိုကျွန်တော်တို့က copy ကူးလိုက်မယ် link เนาะနှိပ်ပြီးဖွင့်လိုက်မယ်ကျွန်တော်ကဒီမှာဒီဟိုပါပေါ့ Chromium browser ကိုပဲသုံးမှာမလို့เนาะ Chromium browser မှာ paste လုပ်ထားလိုက်မယ်ကျွန်တော်ရဲ့ default browser က Firefox ဖြစ်နေလို့ဒါဆိုရင်ကျွန်တော်တို့ဒီမှာ dropbox.com ကိုသွားမှာပေါ့เนาะအဲ့တော့ဒီလိပ်စာကိုမသွားခင်မှာပထမအဦးဆုံးကျွန်တော်တို့မလုပ်ထားရမလဲဆိုတော့
နော်ဒီ dropbox.com ပေါ့နော် dropbox.com နဲ့မှာကျွန်တော်တို့က account ဖွင့်ထားဖို့လိုမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ login account ဝင်လိုက်မယ်ပေါ့နော်အဲ့ account ဝင်တဲ့နေရာမှာတော့ကျွန်တော်တို့က Gmail နဲ့အလွယ်တကူ account ချိတ်ဆက်ပြီးတော့ဝင်လို့ရတာဖြစ်တဲ့အတွက် Gmail address တစ်ခုရှိနေရင်အဆင်ပြေပြီနော်ဒီမှာကျွန်တော်တို့ continue with Google ဆိုတာရှိတယ်နော်အဲ့တော့အဲ့မှာကျွန်တော်တို့ login ဝင်မဲ့ account ကိုရွေးပြီးတော့မှ confirm လုပ်ပေးလိုက်ရင်ရပြီနော်ဒါဆိုရင်ကျွန်တော်တို့ကနော်အကောင့်မဖွင့်ရသေးဘူးဆိုရင်ဒီလိုမျိုးလေးပေါ်မယ်ပေါ့နော် agree and sign up ကိုနှိပ်ပေးလိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီမှာအကောင့်ဝင်လို့ရသွားပြီဖြစ်ပါတယ်အဲ့တော့ dropout ကပုံမှန်အားဖြင့်နော်ကျွန်တော်တို့ဒီမှာပေါ့ free plan နဲ့ပဲကျွန်တော်တို့ကသုံးပါပေါ့နော်ဒါကြောင့်မလို့continue with 2 gig dropout basics plan ဆိုပြီးတော့ဒီတိုင်းလေးပဲသွားလိုက်အဲ့တော့2 gig ဆိုတာကတကယ်တော့ပေါ့နော်ဒီ note ဒီအတွက်ဆိုရင်ဒါတော်တော်လေးကိုလုံလောက်ရှိတဲ့ပမာဏလို့ပြောလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ account မှာတခြားဘာမှမထားဘူးဒီ note အတွက်ပဲထားမယ်ဆိုပြီးတော့ dropout ထဲမှာကျွန်တော်တို့ဒါသုံးလို့ရတယ်ဟုတ်ပြီနော်အဲ့တော့ခုနကတော့ကျွန်တော်တို့ဒီ Joplin application ကိုဖွင့်တဲ့အခါဒီမှာ link လေးရှိတယ်ပေါ့နော်ဒီတိုင်းလေးကျွန်တော်တို့ copy select လုပ်ပြီးကူးလေရတယ်ပေါ့နော်အဲ့တော့အဲ့ဒီ link ကိုခုနကတော့ကျွန်တော်တို့ dropout ဖွင့်ထားတဲ့ browser မှာလာပြီးတော့နော်ထည့်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီမှာဒီစာမျက်နှာလေးကိုရောက်လာမှာဖြစ်ပါတယ်နော်အဲ့တော့ဒီ Joplin ကဒီ account ကိုသုံးဖို့ခွင့်ပြုမလားဆိုရင်ကျွန်တော်ဒီမှာ allow ဆိုတာလေးကိုနှိပ်လိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီမှာသူကကုတ်လေးတွေပေးမယ်နော်အဲ့တော့အဲ့ဒီပေးလာတဲ့ကုတ်ကိုကျွန်တော်တို့ကဒီမှာ copy ယူပြီးတော့မှနော်ဒီ Joplin application ဖွင့်ထားတဲ့အထက်မှာ paste လာလုပ်ပြီးတော့မှ submit လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ Joplin note application နဲ့နော်ကျွန်တော်တို့ရဲ့ dropout account တွေကချိတ်ဆက်သွားမှာဖြစ်ပါတယ် the application has been authorized ဆိုပြီးတော့ပေါ်လာပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ okay လိုက်မယ်ဆိုရင်ဒီမှာ sync လုပ်လို့ရပြီနော်ဒီအဲ့ဒါတွေအကုန်လုံးကကျွန်တော်တို့ရဲ့ dropout ထဲမှာနော်သွားပြီးတော့ဝင်နေမှာဖြစ်ပါတယ်ဆိုတော့တကယ်လို့များကျွန်တော်တို့ကဖုန်းမှာ job เนาะဒီ Joplin ကို install လုပ်မယ်သို့မဟုတ် Windows သို့မဟုတ်အခြားကျွန်တော်တို့ရဲ့ computer တွေမှာ install လုပ်မယ်ဆိုရင်လည်းပဲခုန dropout account လေးနဲ့เนาะအခုပြခဲ့တဲ့ process အတိုင်းပဲကျွန်တော်တို့ synchronize ကနေပြီးတော့တွားပြီးတော့မှချိတ်ဆက်လိုက်မယ်ဆိုရင်เนาะကျွန်တော်တို့ရဲ့ဒီ note တွေကိုပေါ့เนาะဘယ်ကနေပဲကြည့်ဖုန်းကနေပဲကြည့်ကွန်ပျူတာထဲမှာပဲဖွင့်ကြည့်เนาะကွန်ပျူတာတော့မှကျွန်တော်တို့မှာကွန်ပျူတာနှလုံးရှိရင်နှလုံးအလျောက်ပေါ့เนาะအဲ့တော့ဘယ်ကနေပဲကြည့်ဒီတူညီသော note တွေကိုသာတွေ့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အတွက်ပို့ပြီးတော့သုံးရတာအဆင်ပြေလွယ်ကူတယ်ပေါ့เนาะဒါကြောင့်မလို့ကျွန်တော်ဒီ Joplin application ကို Joplin note ကိုသုံးမယ်ဆိုရင်ကျွန်တော်တို့အတွက်ရရှိမှာပို့ပြီးတော့အဆင်ပြေတယ်လို့ပြောပြချင်တာပေါ့เนาะအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ temporary Joplin ရှိတယ်เนาะဒီမှာ log ရှိတယ် app ရှိတယ်ပေါ့เนาะအဲ့ဒါမျိုးဟုတ်ပြီเนาะအဲ့တော့ဒီ app ထဲမှာကြည့်မယ်ဆိုရင်ဘာရှိမလဲဒါကျွန်တော်တို့ရဲ့ Dropbox ထဲမှာပေါ့เนาะဆိုတော့ဒီမှာအဓိကအားဖြင့်ပေါ့เนาะဒီ Joplin application နဲ့ပတ်သက်ပြီးတော့တွေ့ရမယ်ပေါ့เนาะဒါဆိုရင်ကျွန်တော်တို့ရဲ့ Joplin ထဲမှာဘာတွေရှိလဲဆိုတာကိုသူ့ဘာသူလိုအပ်တယ်လို့မှတ်ထားမှာပေါ့เนาะအဓိကတော့ကျွန်တော်တို့အနေနဲ့အဲ့ app ထဲက Joplin folder ကြီးကိုမဖြတ်လိုက်မိရင်ဒီ note တွေကပြည့်စရာအကြောင်းမရှိဘူးဒီတော့ကျွန်တော်တို့ကဒီ dropout account ကိုဘာအတွက်ပဲသုံးမလဲဆိုရင် Joplin နဲ့ချိတ်တဲ့အခါပဲသုံးလိုက်မယ်ပေါ့เนาะကျန်တဲ့အခါတွေမှာကျွန်တော်တို့ဒီ account ကိုမသုံးဘူးဆိုရင်ကျွန်တော်တို့မှားပြီးဖြတ်စရာအကြောင်းလည်းမရှိတော့ဘူးဒါဆိုရင်ကျွန်တော်တို့အနေနဲ့ Joplin ဟောပါပေါ့เนาะဒီ Joplin account ကို dropout နဲ့ 2 gig ဆိုရင်เนาะကျွန်တော်တို့ note ကအများကြီးမှတ်လို့ရပါတယ်ဆိုတော့ACC ကျွန်တော်တို့ဒီလေ့လာတဲ့ note တွေကိုမှတ်လို့ရတယ်ပေါ့နော်အဲ့တော့နောက်ပိုင်းမှာကျွန်တော်တို့ note ဘယ်လိုလုပ်ရလဲဆိုတာတွေနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ပြောပြပေးသွားဖို့ရှိပါသေးတယ်အားလုံး thank you ပါကျွန်တော်တို့နောက်ထပ်လည်းဒီလိုမျိုးပေါ့နော်ဒီအသုံးဝင်တဲ့အကြောင်းအရာလေးတွေကိုဆက်ပြီးတော့ပြောပြပေးသွားဖို့ရှိပါသေးတယ်ဗျ